ရိုတိုင်းပြည်အားအာရမယဟန်စိုးတွေအင်မတန်မှပေါ်များပါတယ်ပေါ်များဆိုလို့ရှိရင်လည်းပဲဆရာနာရှင်ကမယိုးပြစ်ကျွေးပြီးတော့မွေးထားခဲ့တဲ့အတွက်ကြောင့်လည်းပဲတော်တော်ကြီးကိုများနေရတဲ့အခြေအနေဖြစ်တာပါဒါလည်းပဲအားလုံးသိကြပါတယ်တကယ်တိုင်းပြည့်ပြည့်ဖြစ်ဒါရဏဖြစ်အံ့မောင်းနဲ့ပေါင်းပြီးတော့ဆရာနာရှင်စမိတ်စာရရဲ့တောက်တိုင်ဖြစ်ဖို့အတွက်ဘုန်းကြီးတွေကိုစည်းုံးဖို့မခတ်ပါဘူးမဲယိုပြစ်ကျွေးလိုက်လွယ်ပါတယ်ဟိဆိုတဲ့မဲယို၃ချောင်းပေါ့ယနေ့ကာကောင်းသားကြီးတွေကြောင်းကောင်းသားကြီးတွေလတ်လပတ်ဆိုတဲ့တချောင်းရဲ့အပူဇော်ခံခြင်းဆိုတဲ့ဝဲလက်မှတ်တွေကိုဟောခြင်းအော်ခြင်းပေးအမောင်ကတော့ထောသွားတော့ပေါ့မုံဘုံနေတဲ့ပတ်စံချက်ရောင်ပါမိကပါမိအကုန်လုံးအမျိုးစုံကပ်ပြီးတော့ဒီထဲမှာအပူဇော်ခံမှုမှာတာယာသွားကြတယ်အမဲယိုးတစ်ချောင်းကြော်စုံးမှုဟေးဆိုတဲ့ကြော်စုံးမှုကိုလိုချင်တဲ့အခါကျတော့စေကိန်းတို့လိုပုံကိုယ်တွေကိုအဖန်နေမှာနေတော်မြောက်ပေးတယ် MRTV 4ဆိုပြီးတော့ကင်စနောဘာရာတို့လိုပုံကိုယ်တွေကို MRTV 4မှာမြောက်ပေးတယ်ဝိရဒူတို့လိုပုံကိုယ်တွေကိုစိတ်ဆင်မြင့်နေပေါ်မှာတုံးတင်ပေးတယ်အဲ့ဒီအမဲယိုးသုံးချောင်းပေါ်မှာတာယာသွားကြတဲ့ယနေ့ဘုန်းကြီးတွေဟာစမိတ်စာရဲ့တောက်တန်ရဲ့ဖြစ်ဆက်လက်ထောက်နေကြဆဲဖြစ်ပါတယ်ဘုန်းကြီးအဓမ္မဝိဟာရခံကောင်းမှာတရားတော်ဟောနေရင်းနဲ့သူရေးတာတွေသင်ထားတာတွေ့ပါတယ်ဝိဇင်းတို့ပြောနေကြတယ်ယဟန်ရဲ့ဂုံဟာအရေးကြီးဆုံးကဥစုကုံပါပဲ။ဖြောင့်မဲ့ခြင်းကိုပယ်လိုက်။အဲ့ဒီယဟန်ကသင်္ကန်းပတ်ပါပဲ။လှုပ်ရှားလိန်ရှားပါပဲ။ဘာလို့လဲဆိုတော့သူပြောတဲ့ထဲထဲမှာယနေ့နိုင်ငံအတွက်တကယ်အထုတ်နေကြတဲ့ယဟန်တွေကိုပုတ်ခတ်ခြင်းရတဲ့ပုတ်ခတ်ခြင်းတဲ့အခါကျတော့သူကစာတင်တိုက်ကစာချယဟန်တစ်ပါးဟာရိုက်တာလို့ကိုအင်္ဂလိပ်စာသင်ရင်းနဲ့လူထွက်သွားတယ်ဆိုပြီးတော့အဲ့ဒီမှာစာချမဲ့သူမရှိတဲ့အတွက်ကြောင့်စာတင်လိုက်ပြက်တယ်တာရဏပြက်တယ်ဟေ့ဆိုတဲ့ပုံစံမျိုးတွေရေးထားဒါဟာလိန်ညာမှုပဲမယိုးဖြောင်းမှုပဲဦးဇင်ဟာချက်ခဝိုင်းပရိယတ်တိစာတင်လိုက်မှာစာတင်ခဲ့တာဦးဇင်တို့ကိုစာချပေးတဲ့ဘုန်းကြီးဥက္ခဝေရဟေ့ဆိုတာရဏအားလုံးသိကြပါတယ်သူရေးတဲ့ကျမ်းစာအုပ်ဒီစာတင်သားတွေကင်ခဲ့ကြရတာတကယ်တကြတရားဓမ္မစရိယစေတီယင်္ဂနာဓမ္မစရိယအကဝိတိထတကယ်ဘွယ်အမြင့်နေတာရဏဒဇဓမ္မစိယဘွယ်ကြီးတွေအများကြီးယူထားတာပေါ့ဘာပရာဟိတာမှတခြားလောက်တာအင်္ဂလိပ်စာသင်တာဘာမှမရှိပါပြောကျင်တာလူထွက်မိမယူတာပါပဲယူမဲ့လူကယူကိုယူมาပါပဲယနေ့ရိတ်တာကြီးတွေကနေပြီးတော့လူထွက်မိမယူကြတာအများကြီးပါယနေ့တည်းရိတ်တာတွေမှာလူထွက်မိမယူတာမဟုတ်ဘဲနဲ့လူမထွက်ဘဲနဲ့မိမရှုပ်နေကြတဲ့ရိတ်တာတွေအများကြီးရှိပါလူမထွက်ဘဲနဲ့မိမရှုပ်နေကြတဲ့စာတင်လိုက်တွေအများကြီးရှိပါအကုန်လုံးလိုက်ပြလို့ရပါဘူးယိုးဖြောင်းမှုအရေးကြီးတယ်ယနေ့မဟာဝိဟာရဟာမယိုးဖြောင်းမှုတွေအများကြီးပဲတွေ့ရအများတိုင်းနိုင်ငံရေးလှုပ်တာကိုဝီနီးနဲ့မသက်ဆိုင်တို့လိုနိုင်ငံရေးနဲ့ယဟန်နဲ့မသက်ဆိုင်တို့လိုလိန်လေညာနေမှုကိုရက်တန်းကရက်ပါပြီးတဲ့လူတွေပြောလိုက်ပါအကြောင်းကြားလိုက်ပါသူပြောဆိုနေတာတွေဟောပြောနေတာတွေဟာလိန်လည်မှုတွေကိုဥစဉ်တို့တွေ့နေရပါယတန်းကရက်ပါဒါကြောင့်မလို့မြတ်ဝရီမင်းကြီးဆရာတော်ကိုယ်တိုင်ကအဲ့ဒီမဟာဝိဟာရကိုဒီဓမ္မနဲ့အာဓမ္မနိုင်ငံမှာဓမ္မနိုင်ငံတော်တို့ဆိုတဲ့ဟောပြောမှုမှာဆရာတော်ကြီးကိုယ်တိုင်ကလည်းပဲသတိပေးခဲ့တာရှိပါတယ်ဒါကြောင့်လိန်လည်မှုတွေကိုယတန်းကရက်ပါဘုန်းကြီးတွေမြတ်စွာဘုရားကိုတော်တိုင်းမင်းညတရား၁၀ပါးဟောခဲ့တယ်။မြတ်စွာဘုရားကိုတော်တိုင်းတကယ်အရေးကြီးလို့စာရိတ္တသီလအယမကောင်းမြတ်တာကောင်းရန်ညွန်လက်ဟဲ့ဆိုတဲ့မကောင်းတာတွေတားမြစ်ပိတ်ပင်ရမှာယဟန်ရဲ့တာဝန်ပဲ။ယဟန်ရဲ့စာရိတ္တသီလပဲ။ဒီလောက်ကမှမလုပ်ရင်ယဟန်ဆိုတာဘာအလုပ်ကိုလုပ်မှာလဲ။ယနေ့ယဟန်၃လင်းကျော်ဟာကိုရှိမှမြဝထင်ထင်မကောင်းတာတွေကိုမြင်တွေ့နေရပါလေနဲ့ယဟန်ဆိုယဟန်မိုက်တယ်မိစ္ဆာကောင်လူယုံမာတို့လို
မင်းအောင်နိုင်တို့လိုခင်ကြီးတို့လိုတကယ်ဘိုလ်ချုပ်ဘိုလ်ဆုပ်ဘိုလ်ရုပ်မကောင်းမှုမှန်သမျှကုန်လုပ်နေကြတဲ့ပုဂ္ဂိုလ်တွေကိုလိလိရှုပြီးတော့ဒါပေါင်းညာစာလုပ်နေကြတဲ့အာရမယဟန်ဇိုးတွေကြောင့်ယနေ့တိုင်းပြည်ဟာပြက်ချင်းမလားပြက်နေရတာဒါဝင်ပြက်ကွက်မှုပါဒါကြောင့်လည်းပဲကဘာကနေပြီးတော့ဒါကိုရေးသားပြောဆိုနေခြင်းဖြစ်ပါဒါရဏကိုဖြတ်နေတာတခြားမဟုတ်ဘူးနိုင်ငံကိုဖြတ်နေတာတခြားမဟုတ်ဘူးဒီစိမိတ်စာနဲ့ဘုံကြီးရုပ်မာတွေပေါင်းပြီးဖြတ်နေခြင်းဖြစ်ပါဒါကြောင့်မလို့အာရမယဟန်ဆိုးတွေယတန်းကယက်ပါရှင်များတို့ကတမိုင်းတရားခံနေကြာလေဖြစ်လာပြီပြီးတော့ပြောကျင်တာနိုင်ငံကြီးခွေးတိုးပေါက်ကနေပြီးတော့တို့ဝင်ញင်ရတဲ့ဂါတီတွေပုပ်ကိုတွေမင်းတို့ကတိုင်းပြည့်ဖြီပြက်တွေပဲနော်ယနေ့အသက်တွေစည်နေကြရရဒီစိမိတ်စာကောင်တွေကြောင့်တိုင်းလူပြည်သားတွေကမတည်တင်မဲ့တည်ဆုံးနေကြရဘာမှအာဏာသိမ်းစရာအကြောင်းမရှိဘူးပေါ့ဒါတိုင်းလူပြည်သားတွေရဲ့ယုံကြည်ချက်တိုင်းလူပြည်သားတွေကဆန္ဒမဲ့ပေးထားတာကိုကလိန်ကကြီးကြပြီးတော့တက်တက်အာဏာကိုသိမ်းပိုက်တာလူလေကြတာကလိန်ကြဒါကြောင့်မလို့တိုင်းပြည်လုံးကလက်မခံကြလို့ဆန္ဒပြကြတာအလုံးအမြင်ပဲဒါကိုရဲ့ရဲ့ဆက်ဆက်ပြစ်တဲ့ဖြိုခွင်းချလို့မတို့အညံ့မခံဘူးစိမိတ်ဆိုင်ရဲ့အောက်မှာတော့ခွေးထက်အောက်တန်းကြတဲ့ဘဝကိုငါတို့မနေဘူးငါတို့ကလူဖြစ်တယ်ငါတို့ကလွတ်လပ်တဲ့လူမျိုးဖြစ်တယ်ငါတို့ရဲ့လွတ်လပ်မှုကိုငါတို့ရတဲ့နည်းနဲ့ပြန်ပြီးတတ်ယူမယ်ဟဲ့ဆိုပြီးတော့အသက်ဆုံးဘဝဆုံးအရာအလုံးဆွန့်ပြီးတော့ယနေ့ PDF တွေဟာတိုင်းသူပြည်သားတွေအတွက်အသက်ဆုံးပြီးတိုက်ပွဲဝင်နေကြခြင်းဖြစ်တယ်ဒါကိုလိလူရှုပြီးတော့ငါတို့ကောင်းသားရင်ပြီးရောငါတို့မိသားစုမထိရင်ပြီးရောဟေ့ဆိုပြီးတော့စိမိတ်စာအလိုကြနိုင်ငံရေးခွေးတိုးဘောက်ကနေတွားဝင်ရတဲ့သူတွေကတမိုင်းတရားခံတွေပဲယနေ့ကိုကိုကြီးတို့ဖောက်ပြန်ရေးဓမ္မ NLD တို့ယနေ့ဇာကနာတို့ယနေ့စိမိတ်စာနဲ့တွားပေါင်းကြတဲ့တချို့တော့တိုင်းရင်သားကောင်းဆောင်တွေမိမိတို့ရဲ့တိုင်းရင်သားလူမျိုးတွေတိုင်းရင်သူလေးတွေမရင်းကျင့်ခံခဲ့ရတာကိုမင်းတို့မေ့သွားကြပြီနေနေမိရှုခံခဲ့ရတာကိုမင်းတို့တစ္ဆာဖောက်ကုန်ရပြီမင်းတို့ရည်ရွယ်ချက်ကဘာလဲယနေ့တိုင်းပြည်လုံးကိုဒုက္ခပေးထားတာအဲ့ဒီစိမိတ်စာပေါ့ဘာသာရေးနဲ့တွေးခွဲတယ်လူမျိုးရေးနဲ့တွေးခွဲတယ်မင်းညွတ်အောင်လုပ်ထားတယ်အာဏာကိုနှီးမျိုးစုံနဲ့စုပ်ကင်ပြီးတော့တိုင်းပြည်ရဲ့တရားစာတမှန်သမျှကုတ်သွေးစုပ်ဥပဒေရဲ့အချက်မှာတက်ထိုင်ပြီးတော့တက်ချင်တိုင်းတက်ဖြတ်ချင်တိုင်းဖြတ်ရက်ဆက်ချင်တိုင်းရက်ဆက်ဥက္ကုဋ္ဌိတို့လိုပညာရှင်တွေကိုတတ်တာဘယ်လိုတွေလဲဟဲ့ဒီ DSC ကြောင်းစင်ဟိုရုပ်တွေပဲကွာဟိုတွေပဲကွာနောက်ွယ်ဟဲ့ဒီမင်းအောင်နိုင်တို့ခိုင်းပြီးတော့တတ်ခိုင်းနေတာဒါအင်းစိန်အောင်ဆိုလို့ဟေးဆိုရင်လေဒါပေါ်တင်ပြောခဲ့ပြီအဲ့ဒီလိုမျိုးတက်ဖြတ်ဖို့အတွက်အယောက်ပေါင်း100 200လရွေးစင်တွေလက်ဖြောင့်တွေမွေးထားပြီးတော့ဒီကောင်တွေဟာတတ်ခိုင်းနေတာရည်ရွယ်ချက်ရှိရှိလုပ်ခိုင်းနေတာကာလကြာခဲ့ပြီဒါဟာတက်မှုတဲမှာအင်းစိန်အောင်စိုးတို့ကဆာသူတို့တွားငှားခဲ့တာဟိုကဖွင့်ချလို့ဘယ်လောက်ဒီကောင်တွေရုပ်မာတယ်လေတိုင်းပြည်ကြီးကိုခေတ်ဆက်ဆက်မိမျိုးစုံနဲ့ဖျက်ဆီးဖို့အတွက်ကလိန်ကျထားခဲ့ကြတယ်ဒီလောက်ဖျက်ဆီးတဲ့ကောင်တွေကိုမင်းတို့တွားပေါင်းနေဟေ့ဆိုတဲ့ကွာမင်းတို့တမိုင်းတရားခံပဲမင်းတို့လည်းတစ်ချိန်ကျရင်ပြည်သူခုံရုံးတက်ရမှာမတို့ကိုယ်တိုင်တရားဆွဲမယ်မင်းတို့ပြည်သူခုံရုံးကိုတက်ကိုတက်ရဘာလို့လဲဟေ့ဆိုတော့ဒါဟာမင်းတို့တွားပေါင်းနေတဲ့မင်းတို့မိစ္ဆာကောင်တွေကြောင့်ငါတို့ယနေ့ကြောင်းသားလေးတွေငါတို့ခေါင်းဆောင်တွေကိုကြီးမီးတို့ကိုဖြိုးစရာတော်တို့ကျိုးမိတ်တွေပြေးခံရတာမင်းတို့ရဲ့တွားပေါင်းမှုကြောင့်နေပါတယ်ကွာဒါကြောင့်မလို့ယနေ့အဲ့ဒီတတ်မှုတွေအားလည်းပဲယနေ့တွားပေါင်းနေကြတဲ့ကောင်တွေရဲ့အပြစ်မကင်းဘူးဒါကိုမင်းတို့မမေ့ပါနဲ့တစ်ချိန်တမိုင်းပြားတိုက်တွေလုပ်တဲ့အခါမှာမင်းတို့ကိုပုံကြီးတွေနဲ့တကွာမင်းတို့ရဲ့တွားပေါင်းနေတဲ့ရုပ်မှန်မှုတွေကိုတို့စီမှာမှတ်တမ်းတွေအကုန်ရှိတယ်။မင်းတို့တားစင်မြေးဆက်မင်းတို့နောင်ကျင်သွားစေရမယ်။ယနေ့ဂျာမနီမှာလည်းပဲဟစ်တလာနဲ့တွားပြီးတော့ပေါင်းပြီးတော့ဂျူးတွေကိုတတ်တဲ့ကောင်တွေအားလုံးအပြစ်ပေးခံရတာ။သမိုင်းတရားခံအပြစ်မှတ်တမ်းတွေအသင်ခံရတာမင်းတို့သိကြမှာပါ။မင်းတို့ဓာတွေကိုပြန်ပြောင်းပြီးတော့ကြည့်ပါ။စိမိတ်စာတွေရဲ့လက်အောက်ကအကုန်လုံးတပြိုင်နဲ့ညီသူညာသူတိုင်းနာညီကိုမောင်တို့မပြည်သူအကုန်လုံးတပြိုင်နဲ့ယုံထိုင်ဘာလို့ဒီလိုဆက်ပြီးအသက်ခံရမှာလဲချက်ချင်းပြုတ်ကြသွားမှာပေါ့မင်းတို့ဓာတ်မထောက်ကြပါနဲ့ပစ္စာမဖောက်ကြပါနဲ့ဖောက်ပြန်ရေးတယ်မှာမလုပ်ကြပါနဲ့ယနေ့ပြည်သူတွေရောအကုန်လုံးမိမိတို့လေးလေးနက်နက်စဉ်းစားပါမိမိတို့ကစစ်အာဏာရှင်ရဲ့အောက်မှာတက်တက်လုံးတားစင်ကြီးဆက်ခ
ခွေးချက်အောက်တန်းကြတဲ့ဘဝတွေနဲ့ဘာလို့နေမှာလဲပါဝင်မှာမိမိတို့ဆန္ဒပြခဲ့ကြပြီနော်ပါဝင်ခဲ့ကြရေတဲဦးမဲ့ဇင်ရိုင်းမလုံးနဲ့ကောက်ယုံကြီးမလုံးနဲ့ဘာလို့ဘလို့ပါဝင်လို့ရတယ်လဲပါကိုပါဝင်မယ်ဟဲ့ဆိုတဲ့စိတ်ကိုဆုံးဖြတ်ချက်ချပါဝင်ပြအောင်ပါဝင်ပါပါဝင်တဲ့ခါတော့ပါဝင်ရတဲ့ပုံသဏ္ဍာန်ကတော့မျိုးစုံဖြစ်မှာပါဒါကိုဦးစင်းလို့မပြောလို့ပါပါဝင်ဖြစ်အောင်ပါဝင်မှုဦးစင်းလို့တိုက်တွန်းတာပါမိမိတို့တယောက်ကို9000ကွန်စားဆက်လိတော့လေကုန်တာပါပဲအလကားဖြုံးပြနေကြမယ်အစားတယောက်9000ဟဲ့ဆိုရင်လူပေါင်းတတန်းထောက်ပံ့ရင်တန်ပေါင်း9000ရပါတယ်ယနေ့ဒေါ်လာရေးဟာတကယ်အကုန်ကြအများဆုံးပါကုန်ကြအများဆုံးဖြစ်တဲ့အတွက်ကြောင့်ယနေ့ပြည်တွင်းပြည်ပရဲ့အားကိုယူပြီးတော့တော်လှန်နေကြရတာဖြစ်ပါတယ်ငါတို့တစ်ဆောင်နဲ့ဘာဖြစ်မှလဲငါတို့9000နဲ့ဘာဖြစ်မှလဲမလုပ်ပါနဲ့မရရအောင်ငါတို့ထောက်ပံ့မယ်ဟေးမရရအောင်ငါတို့ပါဝင်မယ်ဟေးဆိုတဲ့စိတ်ကအရေးကြီးပါနံပါတ်၁ကပါဝင်ခြင်းစိတ်ပါဦးစင်းတို့လည်းပဲ1998တည်းကနေပြီးတော့ယနေ့တည်းဒီအတက်ဆွန့်ပြီးတော့ငါတို့စိမိတ်စာအောက်ကလွတ်မြောက်မှဖြစ်မယ်ငါတို့ပြည်သူတွေဟာစစ်ကြုံဘဝနဲ့ညီကုန်းချုံလို့မဖြစ်ဘူး။ငါတို့လူမျိုးကလွတ်လပ်တဲ့လူမျိုးဖြစ်တယ်။ဒီစစ်မိတ်စာကောင်တွေကြောင့်ငါတို့ဟာအိမ်နေချင်းထိုင်းနေရဲ့ကျုံဖြစ်တယ်။မလေးရဲ့ကျုံဖြစ်တယ်။တရုတ်ပြည်မှာတွားပြီးတော့ကျုံဖြစ်တယ်။ပြည်တွင်းမှာကြတော့လေကျုံဖြစ်တယ်။တရုတ်ပြည်ရဲ့နော်ဦးစင်းတို့အမျိုးသမီးလေးတွေအငါမေယာဘဝတွေနဲ့တွေ့ချီစမ်းပါဗျာ။ဒါကိုယနေ့သုံးသိန်းကျော်တော့ဘုန်းကြီးတွေကရဲရဲဆက်ဆက်ဗျာ။နေနိုင်လုံးအားကြီးကြတာ။ဆုံးနေယနေ့ပြည်သူတွေလှူထမ်းကြတဲ့အလံဘရာနှိုက်ထုံးရင်ပါဇက်ထက်အတောင်းလိုက်ဖတ်ပါလေအဆိုးဆုံးကတော့ဟဲ့ဒီတီတကူကြီးရဲ့ရုပ်မာမှုပဲယနေ့တည်းဒီတောက်ထောက်တယ်စစ်တက်ထဲတွားပြီးလွှာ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 းနဲ့နောက်ကနေလိုက်ပြီးတော့တွန်းအားတွေပေးတယ်တရားတွေဟောတယ်သရပညာနဲ့ပြည့်စုံတော့ဆိုပြီးမြောက်ပေးတယ်လူရုပ်မာစစ်စစ်ကြီးပဲဗျနော်တီတကူကတကယ့်လူရုပ်မာစစ်စစ်ကြီးပဲဒီလိုလူရုပ်မာကြီးကတာရဏပိုင်ဖြစ်တယ်ဆွေချင်းခိုင်းကြီးကလည်းဘာမှမပြောရဘူးခုံကြီးတွေကတကယ်တမ်းညာတော့ဤဘောတွေလူကြောက်တွေလူယုံမာတွေညားနေတယ်ဓမ္မအတွက်အသက်မဆွန်ရဲဘူးဓမ္မအတွက်မန်းနိုင်မပြူရဲဘူးမားနေတာကိုမားတယ်လို့မပြောရဲဘူးဒီကြားထဲမှာကိုကိုကိုဝီနီတို့လိုလိုအယောင်ကဆောင်းနေတယ်ဝီနီအကြောင်းပြပြီးတော့ဒီလိုငါဝီနီတို့လုတ်ပြန်ရင်တော့ငါကိုကြီးညိုမှာပဲဟဲ့ဆိုတာအဲ့ဒါမယုံသားမှုပဲမယုံသားမှုပဲလူကကလိမကြရဘူးမကောက်ကြရဘူးဖြောက်မရရဘူးအကြောင်းမလို့ယနေ့မဖြောင့်မတ်တဲ့စိတ်တွေကြောင့်ယနေ့ဦးဇင်းတို့တိုင်းပြည်ကြီးဟာယနေ့လိုမျိုးဆင်းရဲမှုဘောင်းတုံဒုက္ခဘောင်းတုံရောက်နေရခြင်းဖြစ်ပါတယ်။အားလုံးယနေ့လူဦးတော်လန်ကြီးဟာခေပြောင်းတော်လန်ကြီးပါရှော့မတွက်ပါနဲ့ဦးဇင်းတို့လည်းပဲနိုင်တဲ့အထိအောင်တဲ့အထိရောက်အောင်တွားမှာပါ။တစ်ချိန်မှာမင်းတို့ရဲ့ဖောက်ပြန်တဲ့တမိုင်းမှတ်တမ်းတွေအကုန်လုံးလာပြီးတော့အသင်ခံရပါမယ်။ယနေ့ဟာကောင်းခြင်းဆိုးခြင်းတွေအားလုံးမှတ်တမ်းတင်ပါပါ။ရတိုက်တွေတဲမှာမှတ်တမ်းတင်ပါပါ။မိမိတို့ရဲ့တားဆင်မြေဆက်ဟာငါတို့အဖေကဒီလိုဖောက်ပြန်ရေးတမငါတို့အမေကဒီလိုမျိုးစိမိတ်စာနဲ့ပေါင်းပြီးတော့တိုင်းပြည်ကိုတက်ဖို့ဖြတ်ဖို့ဖောက်ပြန်ရေးတမဆိုတဲ့တမိုင်းကိုမင်းတို့ရေးထိုးရင်ရေးထိုးလိုက်ပါဒါကြောင့်ဦးစင်းတို့အနေနဲ့ညီကုန်းချုပ်အဖြစ်ပြောချင်တာကတော့အားလုံးစီလုံးမှညီညွတ်ပါညီရင်းပြည်ပါမိမိတို့အားလုံးနိုင်ကုန်နိုင်ရမယ်အောင်ကုန်အောင်ရမယ်ဟဲ့ဆိုတဲ့စိတ်နဲ့ဘာဝင်ပြအောင်ပါဝင်ပါထောက်ဖို့တွေကိုလုံးဝမလျှော့လိုက်ပါနဲ့တထောင်ဆိုပြီးနဲတယ်မထင်ပါနဲ့เนาะငါတို့ထောက်ပံ့မြအောင်ထောက်ပံ့မယ်တယောက်ကိုတထောင်ဟာလူပေါင်းတန်းတန်းရေးဆိုရင်တန်းတထောင်ပါဘာကမမေ့ပါနဲ့ယနေ့လူဦးရေတန်းပေါင်း50ကျော်ရှိရှိတာပါအကုန်လုံးကပါဝင်ကြတယ်ဟဲ့ဆိုရင်လိုချင်တာအားလုံးရပါတယ်မပါဝင်နေပဲနဲ့ဘယ်နေ့ပြီးမှလဲဘယ်တော့ပြီးမှလဲဟဲ့ဆိုတာအဲ့ဒါအချောင်တမအဲ့ဒီစိတ်ကိုအပြတ်ပါယနေ့စိမိတ်စာရဲ့လက်အောက်မှာလုံနေကြတဲ့သူတွေနဖူးပေါ်လက်တဲ့စဉ်းစားပါမင်းတို့တမိုင်းတရားခံပြည့်ဆက်လက်ပြီးတော့နေမာလားဤသူပဲရက်မာလားပြက်သားတဲ့စိတ်တဲ့မိမိတို့ရဲ့ဆုံးဖြတ်ချက်ဟာယနေ့မိမိတို့ရဲ့တမိုင်းအဆိုးအကောင်းကိုမတန်တင်ပါပါလို့ပြောကြရင်းနဲ့ညီကုန်းချုပ်လိုက်ပါတယ်မမဗျာယနေ့နေဦးတော်လန်ရဲ့တင်ကြတဲ့လက်တုံးချောင်းထောင်ပြီးတော့ရေးကြော်ရန်ဖြင့်ရုပ်သိမ်းကြပါစို့ဆရာတော်များဖျားရေးတော်ဘုံမုတ်ချအောင်ကိုအောင်ရမည်ရေးတော်ဘုံမုတ်ချအောင်ကိုအောင်ရမည်
ရေးတော်ော်ဘုံမုတ်မုတ်ချချအောင်ကိုအောင်ရအောမင်ရည်